ဟုတ်ကဲ့မင်္ဂလာပါခင်ဗျဒီနေ့ကတော့ဒါကာကြမ်းမြို့ United အဲကာကြမ်းမြို့ University ဘောလုံးကွင်းထဲမှာဒါကျွန်တော်တို့ဒီ PDF ရောင်းဝယ်ငွေအတွက်ကိုဒါပြုလုပ်ခြင်းပါတယ်ဘောလုံးကွင်းထဲရောက်ရှိနေတာဖြစ်ပါတယ်ခင်ဗျဒီထဲမှာလာရောက်အားပေးတယ်ကျွန်တော်တို့ဒီမလေးရှားရောက်မြန်မာပြည်သူတို့နဲ့ကျွန်တော်မေးမြန်းပြီးတော့မှာဖြစ်ပါတယ်ခင်ဗျအမနာမည်လေးရှာမိတ်ဆက်ပေးပါအမနာမည်ကမသိသိအေးပါမသိလို့ခေါ်ပါတယ်เนาะဒီမှာမလေးရှားမှာတော့အမကတော့သခိုင်းတိုင်းမြောင်မြို့နေရပါကိုအမတို့ရွာမှာကတော့တအားပဲပေါ့နော်ဟိုအမတို့မကြိုက်တဲ့စစ်အာဏာစိုးကြီးကတအားကိုပဲဖြည့်ဆည်းနေပါတယ်အမတို့လည်းရသလောက်ကိုတော်လှန်ပါမယ်အမတို့ရွာတွေမှာဆိုလို့ချင်းသခိုင်းတိုင်းမြောင်မြို့မှာဆိုအရဲမဲ့သူတို့တွေပေါ့နော်မီးရှို့တယ်အိုးအိမ်ပစ္စည်းတွေကိုခိုးရယ်ဖွက်တယ်ရသလောက်သူတို့ယူတယ်ပေါ့နော်အဲ့လိုစစ်အာဏာရှင်ကိုမသိန်းတို့ကအနေနဲ့ပေါ့နော်ဟိုတော်လှန်ဖို့ရအရင်သိမှာပဲတက်နိုင်တဲ့ဘက်ကနေပြီးတော့မသိန်းတို့တော်လှန်မှာပါအော်ဟုတ်ကဲ့ပါခင်ဗျအဲ့ဒါအမတို့သခိုင်းတိုင်းဘက်မှာဒီအဲ့ဒါပါမြောင်မျိုးနယ်ဘက်ဆိုရင်လည်းဒါဟိုတက်ကောင်စီကနေပြီးတော့မှဒီဟိုတော့ဗောနော်ဟိုနေ့တင်တဲ့အမြမီးရှို့နေတဲ့တင်းပေါ်ရေးတွေလည်းကျွန်တော်တို့တောက်လျှောက်တွေ့ခဲ့ရတယ်ပေါ့ဆိုတော့ဒါအမတို့ဒီဒေတာကန်နေမှာအမကိုတိုင်ရောဒါအမပတ်ဝန်းကျင်မှာရောခံစားခဲ့ရတဲ့တက်ကောင်စီရဲ့ဒီအကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးတော့မှအနေချင်းတော့ပြောပြပါပါခင်ဗျစစ်ကောင်စီကတော့တနေ့တမျိုးမယိုးလောက်အောင်ကိုမမတို့ရဲ့ဟိုမသိန်းတို့ရဲ့နေဘက်ကိုပေါ့နော်တအားပဲဖိနေနေပါတယ်အဲဆိုတော့ကျွန်တော်မသိန်းတို့ကလည်းတက်နိုင်သလောက်ပေါ့နော်ဒီမလေးရှားကနေပြီးတော့တော်လန်သွားပါမယ်ပြပရောက်သခိုင်းတိုင်းမြောင်မျိုးနယ်ကဟာတွေလဲပေါ့နော်အမေသားသမီးတွေအကုန်လုံးလည်းကိုသခိုင်းတိုင်းကိုမြောင်မျိုးလေးကိုကူညီပေးကြပါဦးလို့ဒီနေရာကနေမသိန်းတောင်းဆိုပါတယ်နော်အရန်ကိုလည်းမသိန်းတို့သခိုင်းတိုင်းမြောင်မျိုးလေးကပေါ့တော်ကြတဲ့ရွာဆိုတော့နည်းနည်းအလှတန်းလေးလည်းနေပါတယ်ပေါ့နော်အခုဆိုလို့ချင်မသိန်းတို့ရွာဆိုလို့ချင်းဟိုတရွာလုံးနှီးပါလားဟိုတနေလုံးနှီးပါလားထွက်ပြေးနေရတယ်ရာသမြပစ္စည်းတွေအချိုးမုံစစီရကဆာသူတို့တွေလူရက်တောင်းညံ့ပြီးတော့အကုန်လုံးတိုက်ထုံနေပါတယ်မြင်းညံဘက်မှာကားတွေထို့ဒီမြေကျောင်းတိုင်းကနေပြီးတော့သင်္ဘောတွေနဲ့ပေါ့နော်မော်တော်တွေနဲ့ငါးစီမော်တော်ငါးစီလောက်နဲ့တိုက်ပြီးတော့ရာသမြဟာကိုအကုန်ယူတယ်နေပါတယ်အဲ့တမုံမသိန်းတို့ကဒီစစ်ကောင်စီကိုဘတော်မှလိုလားမှလည်းမဟုတ်သေးတဲ့ဒီလဲတိုက်ပွဲဝင်သွားပါမယ်ဟုတ်ကဲ့ခင်ဗျဒါကတော့ဒါ PDF ရမောင်ငွေပွဲကိုလာရောက်အားပေးတဲ့မလေးရှားရောက်မြန်မာပြည်သူတယောက်ဖြစ်ပါတယ်ဒီကတော့ဒါပြောင်းစဉ်သခိုင်းတိုင်းသာတိဖြစ်ပြီးတော့မှသူ့ရဲ့ကြေးရွာမှာလဲတက်ကောင်စီရဲ့ဒါနှိပ်စက်မှုတံအလူးလဲခံနေရတဲ့ပြည်သူတူဦးဖြစ်တယ်ဒီတော့ကြောင့်လို့မလေးရှားမှာပြုလုပ်ခြင်းမနေတဲ့ဒါရမောင်ငွေပွဲရမောင်ကျွန်တော်တော်လိုင်းရမောင်ငွေနဲ့ပတ်သက်တဲ့ပွဲတွေမှာဆိုရင်အတက်တရောပါဝင်နေတဲ့ဒါအမားတယောက်ဖြစ်ပါတယ်ခင်ဗျကျေးဇူးများကြီးတင်ပါတယ်ခင်ဗျပါတယ်မောင်လေးတို့လည်းเนาะအခုသခိုင်းတိုင်းမြောင်မျိုးရဲ့ဟာတွေရှိလို့ချင်လဲကိုသခိုင်းတိုင်းမြောင်မျိုးလေးကိုလည်းလှူပေးကြပါအောင်เนาะလို့အခုဟာကဘလို့ဖြစ်နေလဲဆိုတော့မားတို့သခိုင်းတိုင်းမြောင်မျိုးလေးကတော့အရန်ကြနေတဲ့အတွက်ကအရန်ကိုဒုက္ခရောက်နေပါတယ်နောက်ပြီးတော့စစ်ပေးချောင်တွေလည်းပေါ့เนาะစာနာရိတ်ခါတွေလည်းတအားလိုအပ်နေတဲ့အတွက်ကိုတက်နိုင်သလောက်ကနေကူညီပေးပါအောင်လို့ဒီနေရာကနေတောင်းဆိုပါတယ်เนาะဟုတ်ကဲ့ပါခင်ဗျာကျေးဇူးပါ